ဒီဘာဝတင်ဒီပြကလော့ကတရားစီမံရုံးကနေရတဲ့အတင်းကိုနွေရာစီမံပြုပြင်ပြောင်းလဲမှုတွေလှုပ်သွားမယ်လို့ပြောလိုက်ပါတယ်ကလော့ကကျွန်တော်တို့တိုးတက်အောင်လုပ်ရမယ်ဆိုတာကိုသိပြီအရာရာကိုပြောင်းလဲပြီးလှုပ်ဆောင်ရမှာပါကျွန်တော်တို့အခုမလုပ်နိုင်သေးပေမဲ့နွေရာစီမံတကူလုပ်ရမယ်ဆိုတာရှင်းလင်းနေပြီသားပါအခုချိန်မှာတော့ဒီခြေတွေကိုကြော်ဖြတ်ပြီးပြန်လဲတိုက်ပွဲဝင်ရမှာပါလို့ပြောခဲ့တာ
ကိုရာစီကောမှာအတင်းနဲ့စာဟုတ်တန်တန်းကုံဆွမ်းလာမှာပါအဲ့ဒါကြောင့်အန်ဖီကလဲဟာနေရာစီမှာကစားသမားတွေအားဖြစ်ရဖို့ရှိနေတာဖြစ်ပါတယ်လေပါဦးတင်ဟာတရားစီမှာဒီရကစားသမားတွေတန်ရာကြောင့်အနာယူနေရာတာနဲ့တူဂျာလက်ကောင်တွေရရှိဖို့ရုံးကန်ခဲ့ရပြီးအတင်းဟာချန်ပီယံလိဝင်ခွင့်နေရာနဲ့ခုနှစ်မဲ့ကွာဟာနေတာပါလေပါဦးတင်ဟာပြီးခဲ့တဲ့ပြောင်းရွှေ့တွေမှာတာဝန်နူးနက်စ်ကမ်ဘော
ဒီကနေ့ကတော့ဒီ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 နေ့ကတော့